မမီတို့ကျမတော့ဘာလုပ်ငန်းလုပ်တာဒီပါလေပြည့်စုံလေဒီစလုံးလည်းမသူများစပင်နဲ့မလုပ်ရင်မမီစပင်မမီဒီလိုအားလည်းလောက်တာပဲဘယ်ကောင်းနေလဲဒါနဲ့ချားချင်းနဲ့အလားပေါင်းနေတောကြောက်တောင်ကြောင်မှာအဲ့မင်းမို့လားမချုံမချုံပြောချင်အခုကိုလည်းမမီကြည့်ဘူးဘုရားမြတ်ခေါင်းဆောင်ဘောက်တော့နေဖယားနောက်လိုက်တဲ့ဦးချင်းမှာအဲ့ဒါမကိစ္စစင်တော့အဲ့တော့မင်းနဲ့ကလေးနဲ့ညာမှာရတယ်မမရှိပါဘူးမသိလို့မေးမယ်နင်တို့ကစော့နေပြောတာတွေများနေနော်နေပြောတာတွေအဲ့ဒါမပါဘူးနော်ဟာပြောမဲ့စကားကိုမေ့နေရတယ်ဆက်ပေါ်မှာမမီစားတော့လာတော့လာကောင်းကြီးရဝင်ငါ့လာကြည့်နေကမပြောဘူးဆိုပြောမှာမဆက်ကထားစီးရောမကြဟဲ့ဖိတ်ဖိတ်တာမနာလီဘယ်ဒီလန်ချောက်တယ်ဟဲ့ you are စိတ်ဆောက်ပါဟာလေမသိရချင်အားကြိုက်လားအားဒီလိုထိုင်ပြီးသားမထားတော့အဲ့တော့အဲ့တော့ဘာလို့လဲဆန်ရလက်ကျုပ်တို့လွယ်ပဲလေအားလုံးတွေမန်သူအောင်တော့အားလုံးတွေပီတီကိုစားပြီးအမေသဘောထားချစ်ပေးနိုင်ပါတယ်တောင်ဝင်တို့ကတစ်ခုရလွယ်လို့အဲ့ဒါလည်းအဲ့ကောင်မဘောင်းမွေးတဲ့စကားတွေရန်တော့ပဲအဆောက်ကောင်မကြီးသူရအောင်မတက်ရလိုက်မချာဟုတ်ဟုတ်တော်တော်လို့ငါဆောက်ချက်ကိုလိုက်ခွဲတာငါသမီးကိုစားပြီးတော့ငါအိမ်မှာနေပြီးငါဆောက်ချက်ကိုလိုက်ခွဲနေတာတကယ်ပြောတာဒီဒုညတဲ့တိုင်းပေါင်းနေကြရပါတော့ရှိရတယ်ရှားမနာပါဘူးတကယ်ယူလို့ရှိတာအဲ့ကောင်မချောင်းဆိုးနေအောင်တနေ့ကလေ0တဲ့ထွက်မမီတော့ဆိုမမီရတတော်အပြင်မှာလုံးလုံးဖို့အတွက်ခွင့်ပြုတယ်ပေါ့နော်။ရတယ်ငါသမီးလေးကိုယ့်ဘက်ကိုတစ်စင်းတောင်းတော့မဟုတ်တစ်စင်းတော့ပေါင်ရှာတယ်ဒီလား။တော့ကိုလုံးနဲ့ကြော်လို့သူများပြောပါဘူး။နောက်ခန့်တွေ့ဦးမှာ။အားလည်းပထမနန်းနေပေါ့။ဟေး။ဘာလို့ပြောလို့လဲဘုရားမင်းသမီးကတော့နိုင်ငံကျော်မင်းသမီးလေးနဲ့ဘုရားလေးခင်ဗျားကိုကြည့်ရတယ်ပါတရားကြည့်ငါသမီးကပုပ္ပမီတာနဲ့တူတာဒီမှာပေါ်မီတာဒီမှာမေမျိုးမို့ဟိုမှာကြည့်မေမျိုးမို့တော့ပြီးငါ့ကိုစောက်နေတော့ဒီလိုလာတာပြောပြီးတော့ငါ့ကိုစောက်သေးတယ်ဘာလဲလား